မင်္ဂလာပါခင်ဗျာ2026ခုနှစ်ဇူလိုင်လ16ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24နာရီအတွင်းကမြို့လိုက်ရွာသွန်းခဲ့တဲ့မှတ်သားဖို့ရမိုးချိန်များမှာချောင်းစုံမြို့မှာ4.53လက်မှရေးမြို့မှာ4.39လက်မှတထုံမြို့မှာ4.39လက်မှမုတ်တုံမြို့မှာ3.8လက်မှမော်လမြိုင်မြို့မှာ3.63လက်မှလဲကူးမြို့နယ်ဒဝယ်မြို့တို့မှာ3.54လက်မှစီကြိုက်ခမီမြို့မှာ3.46လက်မှဖအံမြို့မှာ3.26လက်မှကွန်းချံကုန်းမြို့မှာ2.95လက်မှနဲ့ကြိုက်လက်မြို့မှာ2.15လက်မှတို့တိုင်းထွာရရှိခဲ့ပါတယ်။အားကောင်းတဲ့လေပြင်းတဲ့ဝန်အခြေအနေဒီကနေ့မြန်မာစံတော်ချိန်73:30နာရီချိန်တိုင်းထွာချက်များအရဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လက်ရှိတဲ့အိန္ဒိယနိုင်ငံအော်ရီဒါပြည်နယ်မြောက်ပိုင်းအနောက်ဘင်္ဂလားပြည်နယ်ကမ်းခြေတို့မှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ရုံဝန်ဟာပုံမအားကောင်းလာပြီးအားကောင်းတဲ့လေပြင်းတဲ့ရုံဝန်အဖြစ်သို့ရောက်ရှိခဲ့ပါတယ်။အဆိုပါအားကောင်းတဲ့လေပြင်းတဲ့ရုံဝန်ဟာအနောက်မြောက်ဘက်သို့ရွေ့လျားနိုင်ပြီးအိန္ဒိယနိုင်ငံအော်ရီဒါပြည်နယ်မြောက်ပိုင်းနဲ့အနောက်ဘင်္ဂလားပြည်နယ်တို့ကိုဖျက်ချော်နိုင်တယ်လို့ခန့်မှန်းရပါတယ်။ဒီကနေ့နေ့လယ်တနာရီခွဲချိန်မိုးလေဝသဂျိုးတို့မှဖမ်းအောင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အရှေ့လယ်ပိုင်းတို့မှာတိမ်ထူထပ်နေပြီးကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနှင်းငယ်မှာတိမ်အသင့်တင်ဖြတ်ထွက်နေပါတယ်။မြန်မာနိုင်ငံပေါ်မှာတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်တောင်များဖြတ်ထွန်းလျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေ့လျားရာနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးတိမ်ချုံခြင်းမိုးကြွပစ်ခြင်းလျှက်ဆေးလက်ခြင်းနဲ့မိုးတိကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နေမှာသဖြင့်ကြိုတင်သတိပြုနိုင်ပါရဲ့အကြံပြုအပ်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့တိမ်အသင့်အတက်မှာတိမ်တို့ထက်နေပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေအားကောင်းနေပါတယ်။မြမပင်လယ်ပြင်မှာမြမကမ်းရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရမန်ရန်ကမိုးသက်လေပြင်းများကြာရောက်ပြီးလိုင်းကြည့်ပါမယ်။မိုးသက်လေပြင်းကြစေရေပြင်းမြေပြင်လေဟာတနအီကို35မိုင်ထိတက်ခတ်နိုင်ပါတယ်။လိုင်းမြင့်မှာမြမကမ်းရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ12ပေခန့်ရှိနိုင်ပါတယ်။မနက်ဖြန်မနက်အထိခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကျကျချင်းပြည်နယ်မှာနေရာစစ်စိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့အပြားမိုးတချုံရပြီးမွန်ပြည်နယ်မှာဒေသအလိုက်နဲ့ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလည်းဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ။
နေပြည်တော်နဲ့နေတဝိုက်အတွက်မနက်ဖြန်မနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ကြိမ်နဲ့ကြိမ်ထိချုံရပါမယ်။အမြင့်ဆုံးမှုချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမှုချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နယ်နေတဝိုက်အတွက်မနက်ဖြန်မနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးအသင့်အင့်ထိချုံရပါမယ်။အမြင့်ဆုံးမှုချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမှုချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်နေတဝိုက်အတွက်မနက်ဖြန်မနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတစ်ချုံရပါမယ်။အမြင့်ဆုံးမှုချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးမှုချိန်မှာ29ဒီဂရီဆယ်စီယပ်81ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာမိုးပိုလာနိုင်ပါတယ်။မြင်းကလင်သတင်းအနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်12:43မိနစ်59စက္ကန့်အချိန်မှာညောင်ဦးမြင်းကလင်စခန်းမှာမြောက်ဖက်48မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်ပလဲမြို့ရဲ့အရှေ့တောင်ဘက်9မိုင်ခန့်အကွာမြောက်လက်တစ်တော့21.88ဒီဂရီအရှေ့လောင်ကြီးတော့94.9ဒီဂရီအနက်60ကီလိုမီတာကိုဗဟိုပြု၍ပမာဏ3.5အဆင့်ရှိအင်အားအနည်းငယ်ရှိတဲ့မြင်းကလေးတစ်ခုလှုပ်ရှားသွားကြောင်းတိုင်းထွာရရှိပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလင်း2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။